မင်္ဂလာပါရှင်တာဝန်ခတ်တဲ့ရင်ဌာနရဲ့တပတ်အတွင်းပြည်내ဆိုင်လိုက်ထင်ရှားသိထားကြတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကရှင်မင်းပါဒီတစ်ပတ်မှာတင်ဆက်ပေးမယ်ကချင်ပြည်내နဲ့ရှမ်းပြည်내ကတပတ်ကြာလှုပ်လှုပ်ရှားရှားတဲ့တဲ့တွေကတော့ဘိုင်းမော်မှာစက်ကောင်စီတက်တိုက်ခိုက်ခံရပြီးတပ်ဖွဲ့ဝင်တချို့သေဆုံးခဲ့ပါတယ်။ကုတ်ခိုင်မျိုးကစက်ကောင်စီလက်အောက်ခံရုံးဌာနတွေရဲ့စိုင်းပုတ်တွေကိုဖြုတ်ချထားပါတယ်။အရေးပေါ်ကာလအတွင်းပြည်သူတွေဘေးကင်းဖို့ TNL ကစီကံချက်တွေထုတ်ပြန်ခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လောက်ကိုင်းမြို့ကိုဝင်ရောက်တိုက်ခိုက်တော်မယ်လို့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA ကကြေညာလိုက်ပါတယ်။စစ်ကောင်စီနဲ့တရုတ်နိုင်ငံကဖန်ဝရန်ထုတ်ထားတဲ့ကိုကန့်တထေးကြီးမိရှောက်ချန်းတေဆုံပြီးစက်မီသားစုဝင်၃ဦးကိုဖမ်းမိခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။ဒီလိုစစ်ဝင်စားပွဲရာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနင်းလာတဲ့ကုန်တင်ရေးနှစ်စီးတိုက်ခိုက်ခံရပြီးတေဆုံးသူတချို့ရှိခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ14ရက်မနက်7:00နာရီဝန်းကျင်ကဝိုင်းမော်မြို့နယ်ကာရင်ကျေးရွာအနီးမှာကချင်လွတ်မြောက်ရေးတပ်မတော် KIA ကတိုက်ခိုက်ခဲ့တာပါ။ရွှေညောင်မင်းကျေးရွာအနီးမှာတပ်ဆွဲထားတဲ့ခမာယ321ကထွက်လာတဲ့အင်အား30ဝန်းကျင်ပါကားနှစ်စီးကိုကာရင်ကျေးရွာအဝင်မှာတိုက်ခိုက်ခဲ့တယ်လို့စစ်ရေးနေဆက်သူတဦးကဆိုပါတယ်။စစ်ကားပြစ်ခတ်ခံရပြီးတဲ့နောက်မှာတော့စစ်ကောင်စီတပ်အပြင်ဥရွှေမင်းပြည်သူ့စစ်အဖွဲ့ကပြစ်ခတ်မှုဖြစ်ပွားခဲ့တဲ့နေရာကိုလာရောက်ပြီးလက်နက်ကြီးတွေနဲ့ဥတီယာမဲပြစ်ခတ်ခဲ့တယ်လို့သိရပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာတပ်တုံညာနှစ်ခွန်စစ်စင်ရေးစတင်ပြီးနောက်ပိုင်းစစ်ကောင်စီလက်အောက်ခံအစိုးရရုံးတွေရဲ့စိုင်းပုတ်တွေဖြုတ်ချထားပြီးရုံးတက်တဲ့သူလည်းမရှိသလောက်နှဲလာပြီလို့ဒေသခံတွေစီကနေသိရပါဗျ။ဒီတရင်အပြည့်အစုံကိုဆက်လက်ပြောပြပေးသွားပါမယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာတပ်တုံညာနှစ်ခွန်စစ်စင်ရေးစတင်ပြီးတဲ့နောက်ပိုင်းစစ်ကောင်စီလက်အောက်ခံအစိုးရရုံးတွေရဲ့စိုင်းပုတ်တွေဖြုတ်ချထားပြီးရုံးတက်တဲ့သူလည်းမရှိသလောက်နှဲလာတယ်လို့ဒေသခံတွေစီကနေသိရပါဗျ။ကုတ်ခိုင်မြို့မှာရဲစခန်းနဲ့စစ်ကောင်စီတပ်စခန်းနှစ်ခုကြားမှာတည်ရှိတဲ့အထွေထွေအုပ်ချုပ်ရေးမှူးရုံးကလွှဲရင်းစံတဲ့အစိုးရရုံးဌာနတွေအားလုံးရဲ့စိုင်းပုတ်တွေဖြုတ်ချထားပြီးပိတ်ဆိုင်စာနဲ့ဖုံးအုပ်ထားကြတာပါ။စက်ကောင်စီဝန်ထမ်းတွေအနေနဲ့ဝန်ထမ်းအင်အားတွေမှာတော့မနေရကြတော့ပဲရက်ွက်တွေနဲ့ရွှေပြောင်းနေထိုင်လာကြသလိုစက်ကောင်စီလက်အောက်ခံဝန်ထမ်းတွေကစိုးရိမ်မှုမြင့်တက်နေတယ်လို့ဒေသခံတဦးကတန်လွင်ခတ်ကိုပြောပါတယ်။ဒီရုံးက28ရက်ဒီလိုဒီဒဖယ်မြစ်ကဖြစ်ပြီးစပင်းနေဆိုနေတော့သူကအကုန်လုံးရုံးစမ်းဖို့တွေကုန်ချတယ်သူတို့လည်းဆောင်းရတဲ့ရှောင်းနေကြတယ်သူတို့ရုံးတော်မတက်တော့ဘူးခုနကရုံးမတက်တော့ဘူးဆိုတော့သူတို့ထောင်တဲ့ဝန်ထမ်းတွေကတော့မရှိတော့ဘူး။ဒီရက်ွက်တွေမှာရှောင်းတာမျိုးတွေလာပြီးမြေကြီးကတနည်းအားဖြင့်အမျိုးသမီးမျိုးတွေမှာပဲရှိကြတယ်အဲဒါရှောင်းကြတယ်ပေါ့နော်အဓိကလမ်းပိတ်ခဲ့တာပေါ့ခုနကတော်တော်ကတားကြီးဖြစ်ထားတာမျိုးရှိတယ်လမ်းမဆွတ်ကြရသွားလို့ပါဆိုမရတော့ဘူးနော်ဒီတော်တော်ကမှရေချော်သွားဒီနာဒီနာဒီနာရှောင်းတာဆိုတော့မျိုးရှိမှာလာရှိုးတော့ဘူးခုစဉ်းမပြီးတော့လေလမ်းမီးလိုကြောင်တော့ဆိုတော့စဉ်းစားလို့မရတော့လမ်းမဆွတ်တွေအခြေအနေခက်ခဲတာကြောင့်နန်းစီရင်ဝန်ထမ်းတွေအနေနဲ့တခြားနေရာကိုတင်းရှောင်ထွက်ပြေးတာမျိုးတော့မရှိသေးဘူးလို့ဆိုပါတယ်။ကုတ်ခိုင်မြို့နယ်ဟာမန္တလေးမူဆယ်ပြည်တော်စုလမ်းမကြီးပေါ်မှာရှိတဲ့မြို့တစ်မြို့ဖြစ်ပြီးတိုက်ပွဲအခြေအနေကြောင့်လမ်းပိတ်ဆိုပြီးနောက်ပိုင်းစားသောက်ကုန်ဈေးနှုန်းတွေကလည်းအဆမတန်မြင့်တက်လာပါတယ်။လူဦးရေ၄သိန်းကျော်ရှိတဲ့ကုတ်ခိုင်မြို့မှာကုန်စည်စီးဆင်းမှုရပ်တန့်နေတဲ့အတွက်စားနပ်ရိက္ခာပြက်လက်မှုတွေကမြို့ကန်ပြည်သူတွေအတွက်အကြီးမားဆုံးစိန်ခေါ်မှုတစ်ရပ်ဖြစ်လာတာပါ။TNL ကထိန်းချုပ်ထားတဲ့နမ်ကန်မြို့မှာလည်းကုန်စည်နှုန်းတွေမြင့်တက်နေတယ်လို့စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေနဲ့မကြာခဏကြုံတွေ့နေရတယ်လို့သိရပါတယ်။အာဟုတ်ကဲ့အမနေ့အထိပေါ့နော်စက္ကစတမဒီလက်နက်ကြီးအချိန်25ချို့ချို့ပေါ့30ဝန်းကျင်ဒီလိုလက်နက်ကြီးတွေပစ်တယ်။အာအလူထုကိုဥတီပြီးတော့မှပစ်တယ်မြို့ထဲမှာလည်းပစ်တယ်ဒီစကမ်းမြို့ပြင်ဘက်မှာကြေးရွာတွေလည်းတို့ပစ်တာတွေရှိတယ်။ဟိုပြည်သူတွေကတော့ရှိပါတယ်เนาะသူတို့ကလည်းဒီတိုင်းပဲရှိတယ်ဒီစက္ကစရဲ့ဒီလက်နက်ကြီးကိုတော့စိုးရင်ရတော့ဟုတ်ဟုတ်ကဲ့ကျမတို့ကဒီအုပ်ချုပ်ရေးနဲ့ပတ်သက်တဲ့ရန်တရားတွေတော့စတင်ပြီးတော့အကောင့်တွေပေါ်နေတယ်ပေါ့လေเนาะအခုကလောကစက္ကစဆိုတော့ကိုနည်းနည်းကြမ်းကြမ်းမှုတွေဖိုင်တွေတော့ရှိတယ်ဒါပေမဲ့ကျမတို့ပြင်ဆင်နေပါတယ်ဟုတ်ဟုတ်ကဲ့ရှိပါတယ်ကျမတို့မှာလုံချုံရေးကိတ်ကိုစောင့်ချက်ပေးတာတို့အသွာလားလူမျိုးကဝင်စစ်စစ်ပေးတာတို့ပရောမမီလက်နက်ကြီးပောက်ကွဲလို့
မင်းတော်သွားတာကိုဝိုင်းငိမ့်ပေးတာတို့အဲ့လိုမျိုးတော့ရှိတယ်ပေါ့နော်လူတွေကလည်းအလုံးချုံစိတ်ကြဆောင်နေရှိတာလေဟုတ်နိုင်ငံတကာနိုင်ငံရဲ့စနစ်စိုးတစ်ခုကိုအမြင့်ပြတ်တော်လန်တဲ့နေရာမှာပြည်သူတွေကလည်းအခက်အခဲပေါင်းစုံနဲ့ကြုံရနိုင်တယ်ဆိုတာကိုအပြည့်အဝနားလည်ထားပါမယ်။မဟာမိတ်အဖွဲ့တွေအနေနဲ့လည်းပြည်သူတွေရဲ့အခက်အခဲကိုကူညီဖြေရှင်းပေးစီလိုတယ်လို့ဒေသခံတွေကတိုက်တွန်းပြောဆိုထားကြပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့မှာတော့ကွက်ခိုင်နဲ့နမ်ကန်အပါအဝင်မြို့နယ်6မြို့နယ်ကိုစစ်ကောင်စီကဆဲအုပ်ချုပ်ရေးကြေညာထားပြီးညမထွက်ရအမိန့်ထုတ်ပြန်ထားပါတယ်ရှင်။နောက်ပိုင်းညနာမဟာမိတ်တုံးဖွဲ့ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDA တရားမျိုးသားလွတ်မြောက်ရေးတက်မတော် JNL နဲ့ရခိုင်တက်တော် AA တို့ကဖော်ဆောင်နေတဲ့တက်တော်ညာနှစ်ခွန်ဆက်စင်ရေးအရေးပေါ်ကာလမှာမူဆန်နဲ့နမ်ကန်မျိုးကပြည်သူတွေဘေးရန်တွေကင်းရှင်းစေဖို့ JNL ကစည်းကမ်းချက်တွေထုတ်ပြန်လာပါတယ်။ည၈နာရီကနေမနက်၆နာရီအထိနေရင်ပြင်ပတ်လှုပ်ရှားသွားလာတာမပြုလုပ်ဖို့မဖြစ်မနေသွားလာဖို့လိုအပ်လာရင်လဲသက်ဆိုင်ရာတာဝန်ရှိသူတွေစီအကြောင်းကြားဖို့ပြီးခဲ့တဲ့နိုဝင်ဘာလ14ရက်နေ့ကထုတ်ပြန်ခဲ့တာပါ။ငွေရေးစေဝါအသုံးဆွဲတာ၊ရောင်းဝယ်အသက်ဆောင်တာတွေမလုပ်ဖို့နဲ့စားသောက်ကုန်ဈေးနှုန်းတွေကိုလည်းအစမတန်ဈေးမြင့်တင်ရောင်းချတာမျိုးမပြုလုပ်ဖို့တတိပေးထားပြီးထုတ်ပြန်ထားတဲ့စည်းကမ်းတွေကိုချိုးဖောက်ရင်းအရေးယူသွားမယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကလည်းပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့ကပဲမူဆန်နမ်ကန်အပါအဝင်ရှမ်းပြည်နယ်မြောက်ပိုင်းကမြို့ကြီး6မြို့ကိုစစ်အုပ်ချုပ်ရေးကြေညာထားပြီးညမထွက်ရအမိန့်ထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လောက်ကိုင်းမြို့ကိုဝင်ရောက်တိုက်ခိုက်တော့မယ်လို့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDA ကကြေညာလိုက်ပါတယ်။ဒီသတင်းအပြည့်အစုံကိုကောင်းချအောင်ကပြောပြပေးသွားပါမယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လောက်ကိုင်းမြို့ကိုဝင်ရောက်တိုက်ခိုက်တော့မယ်လို့မြန်မာနှုတ်သားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDA ကကြေညာလိုက်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ14ရက်နေ့ကကိုကန့်ဒေတာလောက်ကန်ချင်းမြတ်တရင်ခမာရတက်နဲ့ကိုကတရင်မှုဥဆောင်တဲ့တရင်လုံးညီနောင်သုံးဘွဲ့စီအလင်းဝင်လာတယ်လို့ကြေညာပြီးတဲ့နောက်မှာပဲကိုကန့်လူမျိုးတွေရဲ့မူလားဇာတိဖြစ်တဲ့လောက်ကန်မျိုးကိုဆက်လက်ချိတက်နေရလို့ထုတ်ပြန်ခဲ့တာပါ။2029ဆစ်စင်ရေးအတွင်းညီနောင်မဟာမိတ်သုံးဘွဲ့စီလက်နက်ချအလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အရေအတွက်ဟာ200ကျော်ရှိနေပြီလေဖြစ်ပါတယ်။လောက်ကန်မြို့ကိုသိမ့်ပိုက်ပြီးရင်ကိုကန့်ဒေသမှာရှိတဲ့စစ်ကောင်စီစခန်းတွေကိုရှင်းလင်းသွားပြီးပြည်သူလူထုရဲ့စန္ဒအတိုင်းဆစ်စင်ရေးတွေဆက်လက်ဖော်ဆောင်သွားမှာဖြစ်တယ်လို့ MNDA ပြောရေးဆိုခွင့်ရှိသူလီကြားဝင်းကဆိုပါတယ်။ဟုတ်ကဲ့ဒီလောက်ကန်မြို့ရှင်းပြီးရင်တော့ကျွန်တော်တို့ဒီတခြားအဲကိုကန့်တပိုက်မှာရှိတဲ့ဟာတွေလည်းဆက်လက်ရှင်းမှာပေါ့နော်။တက္ကသဟူတော့တို့ကတောက်လျှောက်စစ်အားတွေဖြစ်နေတာရှိတော့ဒီအခြေအနေအသေးစိတ်ဘယ်လောက်ရှိလဲဆိုတာတော့ကျွန်တော်လည်းမတိရသေးပါဘူးပြန်တော့ပြီးတော့လက်ကင်မှာပြိမိနေတဲ့ပြည်သူတွေကိုတော့ကျွန်တော်တို့လက်ကမ်းမီနိုင်တဲ့လောက်ပေါ့နော်လက်ကမ်းမီနိုင်တဲ့လောက်ကျွန်တော်တို့ကူညီနေတာတွေတော့ရှိပါတယ်ဗျပြီးတော့ကျွန်တော်တို့ဒီအဲထင်းချုပ်လာရဲ့နေမင်းမှာတော့ဒီအုတ်ချုပ်ရည်ရန်စရာတွေကိုလဲပတ်နိုင်ဖို့ကျွန်တော်တို့ကြိုးပမ်းနေပါပြီနော်ဒီအကောင်လုံးရှင်းလင်းသွားရင်လဲစစ်စင်ရေးကတော့ဆက်လက်ပေါ်ဆောင်ပါပဲနော်ဒါကတော့ကျွန်တော်တို့ပြည်သူလူထုတရက်လုံးရဲ့လိုရင်းစံသားကိုလဲကျွန်တော်တို့ကရောက်ရှိဖို့အတွက်ကျွန်တော်ကဆက်လက်တိုက်ပွဲဝင်တော့မှာပါပဲ MNDAA DNL နဲ့ SSPB တို့ရဲ့ယူနီဖောင်းတွေကိုစစ်ကောင်စီဘက်ကချုပ်ခိုင်းနေတဲ့တင်ကြရတဲ့အတွက်စစ်ကောင်စီရဲ့အကြံစိုးကိုပြည်သူလူထုအနေနဲ့အထူးသတိထားကြဖို့ကိုလည်း MNDAA ကတိုက်တွန်းပြောဆိုထားပါတယ် MNDAA ဟာတရုတ်ပြည်နဲ့အစဉ်ဆက်ဆက်ဆံရေးရှိလာတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကိုကန့်ဒေတာကို MNDAA ဝင်ရောက်လာရင်တရုတ်အစိုးရအနေနဲ့ပို့ပြီးတောင်ကျေနပ်လိမ့်မယ်လို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကသုံးသပ်ပြောဆိုထားပါတယ်သူတို့နဲ့အစဉ်ဆက်ဆက်ဆံလာတဲ့အားဒီဖြစ်ပြီးတော့ဆရာလည်းပုတ်တယ်နော်ပြုတ်လို့ပြောနိုင်တယ်ဒီရွေးဖြစ်တဲ့ဆက်တော့တို့ပြောတော့ဒီ MND အဲ့ဒီတည်းကညောင်းတော့ဒီတည်းကအမှားပြင်းကြကြကြောင်းလဲကြမ်းရှိပါဘူးတော့တို့ဒီနယ်လေးနဲ့ကြမ်းဆင်းပါတယ် MND AR 2029စစ်စင်ရေးအတွင်းသူတို့ရဲ့မူလနေမြေတွေဖြစ်တဲ့ချင်းရွှေဟော်ကွမ်းလုံမုံကိုနဲ့ကျူကိုပန်ဆိုင်မြို့တွေကိုပြန်လည်သိမ်းပိုက်ကအပြည့်အဝထိန်းချုပ်ထားနိုင်တာလည်းဖြစ်ပါတယ်ကွမ်းလုံရ40လို့ကြော်ကြားတဲ့တန်လွင်မြကန်းကြီးကအထင်ကရကွမ်းလုံမျိုးကို MNDA ကပြီးခဲ့တဲ့နိုဝင်ဘာလ1ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီးဆန်းရဲမြောက်နေ့မှာပဲသိမ်းပိုက်နိုင်ခဲ့တာပါ။လောက်ကန်မျိုးကိုသိမ်းပိုက်တော့မယ်လို့ MNDA ကကြေညာပြီးတဲ့နောက်နိုဝင်ဘာ15ရက်မှာပဲကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဦးစီးအဖွဲ့ဥက္ကဋ္ဌဦးမြင့်စွေကိုတာဝန်ကရက်ဆဲပြီးပုံမှုကြုံထွန်းထွန်းမြင့်ကိုယာယီဥက္ကဋ္ဌဖြစ်ခတ်အပ်တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်ခင်ဗျာ။ကိုကန့်ဒေတာနဲ့တရုတ်နိုင်ငံရဲ့ပြည်သူ့လုံခြုံရေးဌာနကဖမ်းဝရမ်းထုတ်ထားတယ်။ကိုကန့်လုပ်ငန်းရှင်လေးဦးကကိုကန့်တရေကြီးမိလျှောက်ချမ်းသေဆုံးသွားပေမဲ့သုံးဦးကိုတော့ဖမ်းမိထားတယ်လို့စစ်ကောင်စီကနိုဝင်ဘာလ16ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။မိမိသားစုဝင်တွေဖြစ်တဲ့ကိုကန့်လုပ်ငန်းရှင်လေးဦးကကိုကန့်တရေမိလျှောက်ချမ်းကိုဝင်ရောက်ဖမ်းဆီးတဲ့အချိန်မှာပြစ်စတိုနဲ့သူ့ကိုယ်သူအဆုံးစီရင်ခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားပြီး
မိရှောက်ချရဲ့သားမိကော်ဖြင့်တမီးဖြစ်သူမိကျူလန်နဲ့မိဖြစ်သူမိချင်းချင်းတို့၃ဦးကိုနိုဝင်ဘာလ18ရက်နေ့မနက်ပိုင်းမှာဖမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်ကျောင်းနိုင်ငံရဲ့ပြည်သူ့လုံခြုံရေးဌာနကနိုဝင်ဘာလ12ရက်နေ့မှာဖမ်းဝရမ်းထုတ်ထားတဲ့ကိုကန့်လုပ်ငန်းရှင်မိမိသားစုဝင်၄ဦးကိုစစ်ကောင်စီကလည်းဖမ်းဝရမ်းထုတ်ထားတယ်လို့နိုဝင်ဘာလ15ရက်မှာထုတ်ပြန်ခဲ့ပြီးဖမ်းဆီးရမိတဲ့နေ့လယ်ပိုင်းမှာပဲတရားခဏ3ဦးကိုတရုတ်နိုင်ငံစီလွှတ်အပ်လိုက်တယ်လို့သိရပါတယ်ရှင်။တန်လွေခသတင်းဌာနရဲ့တပတ်အတွင်းပြည်내တိုင်းလိုက်ထင်ရှားသိထားစရာသတင်းတွေကိုတင်ဆက်ပေးသွားကြရပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးအန္တရာယ်မျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။